Hi Hannah ရဲ့ Mission Possible မိသားဝ Love နိုင်ရဲ့နောက်ထပ်စီစဉ်ဖြစ်တဲ့နောက်ထပ်ကျောင်းသားဟောင်းတယောက်နဲ့တွေ့ဆုံဖို့တောင်းမှာဖြစ်ပါတယ်ကိုကိုအလုံးပဲမင်္ဂလာပါဟန်နာဒီနေ့ကတော့ဟန်နာတို့ရဲ့ GKS ကျောင်းသားဟောင်းတယောက်ဖြစ်တဲ့ကိုဆိုင်းလိုင်းတိုင်းရဲ့ရုံးခန်းကိုရောက်ရှိနေပြီဖြစ်ပါတယ်ကိုဆိုင်းလိုင်းတိုင်းအကြောင်းပြောရမယ်ဆိုရင်မြန်မာ GKS လမ်းနိုင်မြန်မာ GKS ကျောင်းသားဟောင်းအဖွဲ့အစည်းရဲ့ဥက္ကဋ္ဌပြည်ဖြစ်ပါတယ်ရှင်ကိုဆိုင်းလိုင်းတိုင်းကအခုလက်ရှိဘာတွေလုပ်နေလဲဆိုတာနဲ့ပတ်သက်ပြီးတော့တစ်ချက်မိတ်ဆက်ပေးပါအောင်ရှင်ဟုတ်ကဲ့ပါကျွန်တော်တို့ဒေါက်တာဆိုင်းပါကျွန်တော်ကတော့2014ခုနှစ်နဲ့2019ခုနှစ်မှာ GKS ဝင်လာရှိခဲ့ပြီးတော့မှ Gyeonggi University မှာ Tourism Management နဲ့ကျောင်းတက်ပြီးတော့မှပေါ့နော်ပွဲယူခဲ့ဖြစ်ပါတယ်2021ခုနှစ်မှာတော့မြန်မာနိုင်ငံပြန်ရောက်လာပြီးတော့မှကျွန်တော်လက်ရှိခီးသောကုမ္ပဏီတစ်ခုနဲ့လက်ရှိမှာ Educational Council တစ်ခုကိုကိုယ်တိုင်ဖွင့်လှစ်ဦးစီးနေပြီးတော့မှလုပ်ငန်းလေးလုပ်နေပါတယ်ဗျဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကိုဆိုင်းလိုင်းတိုင်းကိုမေးချင်တာကကိုရီးယားမှာဒီပညာသင်စုနဲ့ပညာသင်ကြားနေတော့ကာလမှာပေါ့နော်ပညာသင်စုထောက်ပံ့တဲ့ဒီငွေကြေးအထောက်ပံ့နဲ့အဆင့်ပြည့်ပြည့်ဒီကျောင်းသားဘဝကိုဖျက်ဆီးနိုင်ခဲ့ရဲ့လားဒီငွေကြေးနဲ့ပတ်သက်ပြီးတော့ဘယ်လိုအခက်အခဲတွေရှိခဲ့လဲဟုတ်ကဲ့ပါတကယ်တော့ GKS Scholarship Program ဆိုတာကတော့တကယ် fully funded PS Scholarship Program တစ်ခုဖြစ်ပါတယ်ပေါ့နော်ပြောရမယ်ဆိုရင် tuition fees အပြင်ဟိုမှာကျွန်တော်တို့ဒီရဲ့ဒီ air ticket အပါဝင်နောက်ဟာကျွန်တော် living expense အကုန်လုံး cover ပေးတဲ့ဒီ program လေးတစ်ခုဖြစ်တာကြောင့်တော်တော်လေးကောင်းတဲ့ program တစ်ခုပါတကယ်တော့ကျွန်တော်တို့လက်ရှိတော့ဒီ living cost ကိုပေးတဲ့နေရာမှာတော့အပြောင်းလဲလေးတွေဖြစ်လာတယ်ပေါ့နော်ကျွန်တော်သွားခဲ့တဲ့အချိန်တုန်းကယခုလက်ရှိအချိန်မှာတော့အပြောင်းလဲလေးတွေရှိရဆိုပေမဲ့ကျွန်တော်သွားခဲ့တဲ့အချိန်တုန်းကဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီ master and PhD သမားဆိုရှင်1.9သိန်းပေးတယ်ပေါ့နော်1.9သိန်းအပြင်ကိုမှကိုက topic ကိုမှ topic 5နဲ့6ရှိထားတဲ့သူတွေဆိုလို့ရှိရင်ကျွန်တော်1သိန်းထပ်ပြီးတော့မှဒီ GKS scholarship ထပ်မှန်ပြီးပြည့်တော့110သိန်းလောက်ရပါတယ်ကျွန်တော်ကတော့ဒီစိုးမှာရှိတဲ့ Gyeonggi University မှာတက်ခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့ပြောရမယ်ဆိုဈေးစကားကတော့တခြားတည်ထားတဲ့ဆိုင်နည်းနည်းလေးပုံများတာတော့ရှိတယ်ကျွန်တော်ကိုယ်တိုင်ကလည်းအဆောင်နေခဲ့တာမဟုတ်ပေါ့နော်ပြင်မှာအခန်းကားနေတာလေးဆိုတော့ပြောရမယ်ဆိုအခန်းပေးရဲ့ဒီ room charges ကတော့တစ်လောက်1 3သိန်းခွဲ4သိန်းလောက်ကနေစပြီးတော့1 5သိန်းလောက်ထိပေးခဲ့ဖူးတယ်ပေါ့နော်ဆိုတော့ကျန်တဲ့5သိန်းလောက်ကတော့ကျွန်တော် living cost အနေနဲ့ကြည့်မယ်ဆိုရင်တော့တရက်ကိုကျွန်တော်အခက်တော့1 1000ခွဲလောက်ဆိုရှင်လုံးလုံးလောက်ရှိတာဖြစ်တဲ့အတွက်ကြောင့်မလို့ living expense ကတစ်လားဆိုရှင်4သိန်းခွဲနဲ့အခန်းကြီးနဲ့ဆိုရင်တော့ cover ကောင်းကောင်းလေးဖြစ်ပါတယ်ဒါကတော့ကို3ရင်3တလို့ပေါ့မူတည်တယ်ပေါ့နော်တကယ်တော့ဒီစာဝတ်နေရင်းနဲ့နေထိုင်စရိတ်စားတောက်စရိတ်အတွက်ကတော့လုံးဝလောက်ရှိပါတယ်လက်ရှိကာလမှာပေးတဲ့ဒီ scholarship program ရကြည့်မယ်ဆိုလို့ရှိရင်လည်းပဲတော်တော်လေးကိုပို့ပြီးတော့ပေးလာတာတွေ့ရတယ်ပေါ့နော်ဘာပဲပြောဒီ GKS scholarship program ကတော့ပွင့်လင်းပြောမယ်ဆိုလို့ရှိရင်ကျွန်တော် part time job မဟုတ်လုပ်ပဲနဲ့ဆိုရင်တောင်မှလည်းပဲလုံးလောက်ရှိတဲ့ program လေးတစ်ခုဖြစ်တာကြောင့်တော်တော်လေးအဆင်ပြေပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါကိုဆိုင်းလိုင်းတိုင်းကဒီ GKS program နဲ့ကိုရီးယားမှာပညာသင်ကြားနေတဲ့ကာလတုန်းကအပျော်ဆုံးကိစ္စရပ်တောင်းပေါ့အချိန်ရှိခဲ့လားမသိဘူးအဲ့ဒါနဲ့ပတ်သက်ပြီးတော့လည်းတစ်ချက်ပြပေးပါဦးနော်ဟုတ်ကဲ့ပါကျွန်တော် GKS program နဲ့အကြောင်းသားတက်တော်ကတော့ပြောရမယ်ဆိုလို့ရှိရင်ဒီ program နှစ်ခုလုံးပေါ့နော် master PhD ရောတော်တော်လေးကိုပျော်ရွှင်ခဲ့တဲ့အချိန်တော်များခဲ့ပေါ့နော်။ဘာကြောင့်လဲဆိုကျွန်တော် tourism management ကိုယူထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ရဲ့စာလေးလာမှုကဒီလိုမျိုးလဲလိုက်ပတ်လိုက်ကနေစာလေးလာတာဖြစ်တယ်ပေါ့နော်။ဆိုတော့ကျွန်တော်တနိုင်ငံလုံးလဲဒါသွားရောက်ပြီးတော့လဲပတ်ခဲ့ပြီးတော်တော်များများကိုလဲသွားရောက်ခဲ့ရတယ်ပေါ့နော်။နောက်တစ်ခုကကြတော့ကျွန်တော်တို့ဒီသွားနေတဲ့ကာလမှာလဲကျွန်တော်တို့ကနိုင်ငံပေါင်းစုံကကျောင်းသားတွေအပြင်ဒီ master PhD program ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တက်ခဲ့တဲ့အကြောင်းကလည်းဒီ tourism school မှာဆိုလို့ရှိရင်ထိပ်တန်းတက္ကသိုလ်ဖြစ်တဲ့အရာပြောရမယ်ဆိုလို့ရှိရင်ဒီပြောရမယ်ဆိုလို့ရှိရင်ကျွန်တော်ဒီ company ကြီးတွေကနေလာပြီးတော့မှယာတူးမြင့်တဲ့သူတွေတချို့ဆိုတထေးတွေကိုယ်တိုင်လာပြီးတော့မှအတန်းတက်တာဖြစ်တဲ့အတွက်ဘူးတူတာအများကြီးရရှိခဲ့တယ်ပြောရမယ်ဆိုလို့ရှိရင်ဒီ presentation discussion တွေဘူးတူတာလည်းရခဲ့တယ်လို့သူတို့တွေနဲ့လည်းအပြင်မှာပျော်ပါလိုက်တောက်လိုက်စားလိုက်နေပေါ့နောက်ခါကျခီးထွက်လိုက်နေပေါ့နော်ဆိုတော့ဘာပြောကျွန်တော်အတွက်ဘဝမှာတော့ဒီ master PhD တက်ခဲ့တဲ့ကာလတစ်လျှောက်လုံးကတော့ကျွန်တော်အတွက်ကတော့ဘ ഹു တုတာလည်းရတယ်လို့တစ်ဖက်ကလည်းပျော်ရွှင်မှုလည်းရတယ်လို့တရားတကြီးစောက်ပါဆိုတဲ့အတိုင်းပဲပေါ့နော်နိုင်ငံပေါင်းစုံကမိတ်ဆွေတွေတငယ်ချင်းတွေရောလက်ရှိဆိုလို့ရှိရင်ကိုရီးယားလူမျိုးတွေတော်တော်များများနေတော့ကျွန်တော်လက်ရှိဆိုလို့ရှိရင်ဆက်သွယ်လုပ်ပြီးတော့စီးပွားရေးလည်းလုပ်ဖြစ်နေတယ်ပေါ့ဒါကကျွန်တော်အတွက်ဒီ program တက်ဆင်းရလာတဲ့ benefit ဆိုလည်းပြောလို့ရပါတယ်အရင်ကလည်းဒါကျင့်တတ်မှုအများကြီးရရှိခဲ့တယ်ပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါနောက်ဆုံးမေးခွန်းတစ်ခုပဲကြံပါတယ်ရှင်နောက်ဆုံးမေးခွန်းအနေနဲ့ကတော့ကိုဆိုင်းလိုင်းတိုင်းကအခုလက်ရှိမှာမြန်မာ GKS လမ်းနိုင်ရဲ့ဥက္ကဋ္ဌတယောက်ဖြစ်တဲ့အတွက်ကြောင့်မို့လို့ဥက္ကဋ္ဌကြီးအနေနဲ့ဂျူနီယာကျောင်းသားကျောင်းသူတွေကိုဗာများပြောချင်ပါတယ်လေရှင်ဟုတ်ကဲ့ပါကျွန်တော် GKS လက်ရှိမြန်မာနိုင်ငံ GKS ရဲ့ alumni ရဲ့ဥက္ကဋ္ဌအနေနဲ့လက်ရှိတာဝန်ယူထားဖြစ်ပါတယ်ဒီ GKS ကတကယ်ပြောမယ်ဆိုရှင် program ကောင်းတစ်ခုဖြစ်တယ်ပေါ့เนาะကျွန်တော်တို့လက်ရှိ GKS ဝင်နာများလဲပဲကျွန်တော် alumni အနေနဲ့အတူပေါ့เนาะ activity အများကြီးလုပ်ဖို့အတွက်လဲကျွန်တော်ဒါ request လုပ်ပါတယ်ကျွန်တော်တို့ရဲ့လက်ရှိနောက်လာနောက်သားမြန်မာကျောင်းသားလေးတွေပေါ့เนาะဒီ GKS နဲ့ပတ်သက်ပြီးတော့ပို့ပြီးတော့မှတည်ရှိလာအောင်လဲအများကြီးကျွန်တော်တို့ကဒီ
ကြီးညာပေးဖို့လည်းလိုတယ်လို့ပေါ့နော်ဒီ knowledge sharing တွေလည်းအများကြီးလုပ်ပေးဖို့အတွက်လည်းကျွန်တော်တောင်းဆိုချင်ပါတယ်နောက်တစ်ခုကျ welcome လုပ်ချင်တာလေးကတော့ကျွန်တော်တို့လက်ရှိမြန်မာနိုင်ငံမှာရှိတဲ့အကြောင်းကြောင့်သားလေးတွေလည်းပဲ GKS scholarship ဆိုတာဘာလဲဆိုတာကိုတီးဖို့အတွက်ကျွန်တော်တို့ alumni ကနေပြီးတော့မှဒီ announce လုပ်ထားတဲ့ဒီ Facebook page ကတော့၎င်းတခြားသောဒီ channel တွေကနေတော့၎င်းပေါ့နော်ကျွန်တော်တို့တော်ရင်တော်တယ်လို့ကိုရီးယားမှာတွားရောက်ပြီးပညာသင်ကြားလို့ရတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ GKS alumni ရဲ့ page တွေအနေနဲ့ဆင်လေးလာပြီးတော့မှဝင်ရောက်လေ့လာလို့ရပါတယ်ဒါအပြင်ကိုနဲ့နီးစပ်ရာ GKS alumni တွေရှိတယ်ဆိုလို့ရှိရင်လည်းသူတို့ရဲ့တစ်ဆင့်မေးမြန်းပြီးတော့မှအကောင့်ဆုံးကိုဘဝရဲ့ကိုရီးယားအိမ်မက်တွေအကောင့်တက်ဖော်နိုင်ဖို့အတွက်ကျွန်တော်ဒီကနေတစ်ဆင့်ပြောကြားချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါမိကုန်းအားလုံးကိုဖြည့်ချပေးတဲ့ကိုဆိုင်လင်းတန်းကိုကျေးဇူးတင်ပါတယ်ရှင်ဟန်နာတို့ဒီနေ့ကတော့ဒီလောက်ပါပဲရှင်အားလုံးကိုကျေးဇူးတင်ပါတယ် bye bye hi Hannah ရဲ့ Mission Possible မိတာဝါ alumni စီစဉ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ရှင် oh yeah